ပြုတ်ပြာကျူးကျော်တိုက်ခိုက်လာရင်ဘလို့တုံးပြန်ရမလဲဆိုတာကိုပြင်ဆင်နေအနေနဲ့ထိုင်ဝမ်ဟာတင်ငါတွေမော်တာလောင်ချာတွေစစ်လက်နက်တွေနဲ့မနေတော့ငါထိုင်ဝမ်ကျွန်းကိုပြန်လဲသိမ်းပိုက်ရေးစီးရေးလေ့ကျင့်မှုကိုလုပ်ဆောင်ခဲ့ပါတယ်ထိုင်ဝမ်ပေါ်အင်အားတုံးလာရင်ဘလို့တုံးပြန်ရမလဲဆိုတဲ့စီးရေးစွမ်းအားကိုထုတ်ပြလိုက်တာဖြစ်ပြီးထိုင်ဝမ်အနေနဲ့ကတော့ငြိမ်းချမ
Taiwan Yile Jare, General Topo Winnie yet, Dota Murigo, the Chino Sanji Nevare. Sibway Dread Pinsin Chinha, Yinjan Ego, Tinting Book, Gonsum Dibe, Sure, Soyuz Gare. Kulu see Liji Muhale, General Mimigo, Gagwe, Sanjabube, Pibari. Lame February Machao Matio Yuya Nitta Guberoma. တိုင်းတပွဲစုရဲ့အများစုအားလိုက်ရယူကြမှာမို့အဲ့ဒါမတိုင်ခင်စီရေးလေ့ကျင့်မှုကိုလုပ်ခဲ့ပုံရပါတယ် ดอลลาร์บิลเลียนเนี่ยฉีดเสร็จละเนี่ยปิซีတွေထပ်မှန်ဝယ်ယူခဲ့တယ်လို့ F-16 တိုက်ခိုက်ရေးဂျက်လေယာဉ်တွေကိုအစစ်မြင်တာဒရုန်းလေယာဉ်တွေနဲ့ဟာပုံးဒုံးကြီးတွေကိုရေပြင်းပြင်းပြစ်ခတ်နိုင်အောင်စွမ်းဆောင်ရည်မြင့်တာတွေအတွက်အသုံးပြုနေပါတယ်တရုတ်ပြည်မှာကြီးနဲ့မိုင်း 100 လောက်ပဲဝေးတဲ့ထိုင်ဝမ်ကျွန်းမှာလူဦးရေ